အားလုံးမင်္ဂလာပါ UK MHD ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဥရောပ Champion League ပြိုင်ပွဲရဲ့ဒါဒုတိယနေ့ပေါ့လေ Semi Final ဒုတိယနေ့မှာတော့ Paris Saint-Germain အသင်းကို Borussia Dortmund ကအိမ်ပွဲမှာတကူးကူးမရှိနဲ့နိုင်သွားတယ်ဒီပွဲကတော့ဒါကျွန်တော်တို့နှစ်ဖက်နှစ်သင်းလုံးဘက်ကကြည့်ရင်ကျွန်တော်တို့ပထမအကျော့ပထမပွဲပေါ့လေဒီ Bayern Munich နဲ့ Real Madrid နဲ့ပွဲနဲ့မတူညီတဲ့ performance မျိုးဖြစ်သွားတာပေါ့လေဒါဒီ Borussia Dortmund ကဒါသူတို့ရဲ့အနိုင်ကိုရသွားတဲ့အချိန်မှာတူးချင်း individual ကောင်းတဲ့ကစားသမားတွေအများကြီးရှိခဲ့လို့ Paris Saint-Germain ကလည်းသူတို့လုံလောက်တဲ့ chance ကိုပြန်ပြီးအခွင့်အရေးရခဲ့ပြီးတော့ပွဲကိုဒါတည်ရနိုင်မဲ့အခွင့်အရေးတွေရှိတယ်။ဒါ Dortmund ကဒီနေ့ပွဲမှာသူတို့ရဲ့တိုက်စစ်ပိုင်းမှာတော့ Niklas Füllkrug ကိုထောင်ထားပြီးတော့မှ Sancho ရဲ့ Julian Brandt နဲ့ Adeyemi ကိုတွဲပြီးတော့ကွင်းလယ်က Marcel Sabitzer နဲ့ဒါ American ကိုထားတယ်။ခံစစ်ကတော့ဒါသူတို့ရဲ့ပုံမှန်ကစားသမားပေါ့လေ Reyerson ရဲ့ဟူဟူမဲဟူမဲရဲ့ရှာလဘတ်နဲ့ဟိုဘက်ကတော့အီလမတ်ဆန်ထားပြီးတော့ကိုသမားကခိုးပေးပေါ့လေဒါ PSG ကတော့433ကစားတယ်တကယ်တမ်းကျတော့433ဆိုပေမဲ့တကယ်ကစားတဲ့ခါမှာဒမ်ဘေးလီကဒီနံပါတ်10ကိုပူရောက်သွားပြီးတော့မှ442 diamond ပုံစံဖြစ်သွားပြီးတော့ဒါဘာကူလာနဲ့အမ်ပါပေကတိုက်စစ်အတွဲကိုထားတယ်ဆိုတော့ဘာကူလာရဲ့အမ်ပါပေရဲ့ဒမ်ဘေးလီရဲ့ကွင်းလေကတော့ Fabian Ruiz ရဲ့ Vitinha နဲ့ Zaire Emery ကိုတုံးပြီးတော့ခံစစ်မှာတော့ Nuno Mendes ရဲ့ Lucas Hernandez မခင်ညောနဲ့ဒါဟာကီမီထားပြီးတော့ကိုသမဂျန်လူဂျီဒူနာရူမာဒီပွဲကကျွန်တော်တို့မျှော်လင့်ထားတဲ့ quality အပြည့်အဝပွဲတော်လည်းပေါ့ဘူး entertainment ပေးတဲ့ပွဲဆိုတာထက်ဒါ professional performance ကို Dortmund ကရအောင်ယူသွားတယ်တကယ်တော့သူတို့လည်း chance အချို့ရတယ်သူပြင် Borussia Dortmund ဘက်ခြမ်းမှာတူးချင်းဆွမ်းဆောင်ရေးတော်တော်လေးကောင်းတယ်ကစားမကဂျီဒန်ဆန်ချိုပဲတူးချင်းလိန်ခေါက်ကျော်ဖြတ်မှုကို6ချိန်9ချိန်တည်းမကလုတ်ပြနိုင်လို့ကျွန်တော်တို့ဆန်ချိုဟာတကယ် quality performance အပြည့်နဲ့ဒီပွဲမှာပြပတယ်ဒါ Dortmund ရဲ့ခံစစ်ကမဟူမလဲတော်တော်လေးကောင်းတယ်ဒါဒီနေ့ပွဲက Borussia Dortmund ကဒါ Paris Saint-Germain ကိုအမှန်တိုင်းပြောရင်ပြဒုတိယပိုင်းရောက်သွားလို့ဒါ PSG အခွင့်အရေးအချို့ရတာ majority မှာသူတို့တော်တော်လေးထိန်းထားတယ် PSG အသင်းကဒါ Zaire Emery ရဲ့ Vitinha ရဲ့ဒါ Fabian Ruiz မှာ Vitinha တော်တော်လေးကောင်းတယ်သူရှိကဘောလုံးနဲ့အဓိကထွက်တယ် PSG ကအများအပြားက Elan Messi ရဲ့ညာတောင်ပံမှာဒုတိယပိုင်းမှာတော်တော်ကိုရတယ်ရပြီလို့ရှိရင်တကယ် final သတ်ဆုံးရောက်လို့ရှိရင်ကိုသူမတိကြတဲ့အချက်နောက်အမ်ဘပေးတော်တော် quiet ဖြစ်တဲ့ပွဲပဲအမ်ဘပေးကဒီပွဲမှာအလဲမှာထားပြီးတော့ဘာကူလာနဲ့ဒမ်ဘေးလီကစားတာမှန်တယ်ကစားပေမဲ့အမ်ဘပေးကိုဒါ Paris Saint-Germain တိုက်စစ်တစ်ခုလုံးကိုတည်နိုင်အောင်လို့ Dortmund ကကောင်းကောင်းထိန်းထားတော့သူတိတ်ဘာမှမလုပ်ရဘူးရှာရှာပပသူဒုတိယပိုင်းမှာသူတလုံးလွတ်ထွက်သွားတယ်ကန်လိုက်တယ်တိုက်ထိသွားတယ်ပြန်ထွက်လာတဲ့အချိန်မှာဟာကီမီထက်ကန်တယ်တိုက်ထိတယ်အဲ့ဒါကတော့သူတို့နည်းနည်းကန်ဆိုးသွားတယ်နောက်ပွဲပီးကန်ဒီလေးမှာအပိုင်တစ်လုံးထက်ရတယ်ဒါဒမ်ဘေးလီကိုဟာကီမီချပီးတဲ့လုံကနဲ့အတွင်းထဲမှာဒမ်ဘေးလီအပိုင်ကန်ရတာဒီလုံကပါရစ်စင်ဂျာမင်အတွက်တကယ်ကိုကန်ဆိုးသွားတာဒါပေမဲ့ဒီပွဲရဲ့တလုံးတည်းသောဂိုးကို36မိနစ်မှာ Niklas Füllkrug ကတွင်းသွားတာပေါ့လေအဲ့လုံကတော့တကယ် quality ပဲဒါနောက်ခံလူဒီဘယ်လိုပြောမလဲတော့ရှာလဘတ်ပေးလိုက်တဲ့အလုံးကဒါမခီညော့ကိုဒါမခီညော့နဲ့ဇိုင်ဒာအမီဂျားတဲ့ကနေဖြတ်ထွက်သွားပြီးတော့မှဒါ offside ဖြစ်အောင်ယူသွားတာအဲ့ဒါကမခီညော့ရှိကနေဒါလွတ်ထွက်ဒီရအောင် offside ဖြစ်အောင်လုပ်ချိန်မှာ Lucas Hernandez ပြန်လိုက်တာပဲဒါပေမဲ့ကန်တဲ့ချိန်မှာဂိုးသမားဂျန်လူဂျီဒူနာရူမာကိုလည်းအပြစ်ပေါ်ဖို့လည်းခတ်တယ်ဘာလို့ Niklas Füllkrug ကန်တဲ့ power ရော pace ရောဘောလုံးရဲ့လမ်းကြောင်းကတော်တော်ပြင်းတာပြင်းတော့အပြိုင်ဘက်ကဘလို့မှမတတ်နိုင်ပဲနဲ့ဂိုးသမားကကိုပေးလိုက်ရတယ်တကယ်တော့ပေးလိုက်ရတဲ့ passing ကောင်းဝင်မဲ့သူ့မှာလုတ်ဆရာတဲ့အများကြီးပဲဘာလို့ဆိုတော့ तू อ่ะ तू လိုချင်တဲ့ညာချင်တဲ့ကန်ရတာမို့ဘယ်ချင်တဲ့ကန်ရတာဒါပေမဲ့ကန်လိုက်တဲ့အလုံးကတကယ် quality ပဲဒီလုံးကနေပဲအခုဒါ PSG အသင်းကိုဒါ Dortmund ကအနိုင်ကိုပြအောင်ဖန်တွင်းသွားတယ်ဒါတော့မှတော့ပွဲပီးကန်ဒီမှာ Julian Brandt လွတ်သွားတဲ့အလုံးကို Jadon Sancho ချပေးတာအပိုင်ကန်ရတာတော့တချို့ဟို half chance တွေတော့ရှိတယ် Borussia Dortmund က half chance တွေရှိတာမှန်တယ်ဒါပွဲကတိတ်နေတဲ့ကြမှာအရင်ကြီးမကွာဘူးအပြန်လန်းအခွင့်အရေးလည်းအရင်ကြီးမကွာကြဘူး Paris Saint-Germain ကတော့ဒုတိယပိုင်းမှာစီမိုးထားတယ်ဒါပွဲအတွင်းမှာဘောလုံး position 55ထိကင်ထားတယ်ဒါပေမဲ့လည်းပြင်းစီကိုသွေးမတိကြတယ်ဆိုပေမဲ့ Dortmund ရဲ့အိမ်ခွင့်အောက်တော့ချီချူရမယ် Borussia Dortmund ကဒီနေ့ရာဒီမှာသူတို့ရဲ့အိမ်ခွင့်အောက်ကိုဆက်ထိန်ထားတယ်ဒီနေ့သင်းကကျွန်တော်တို့အုပ်စုတုံးကလည်းတွေးထားတဲ့နှစ်သင်းဖြစ်ပြီးတော့ဒီချိန်မှာတော့ Dortmund ကဒါသူတို့အိမ်ခွင့်မှာနိုင်ပွဲယူသွားတယ်ပါရစ်စင်ဂျာမိန်အတွက်တော့ပထမအကြော်တုံးကဒါသူတို့အခွင့်အရေးအချို့ကိုအသုံးမချနိုင်တဲ့အတွက်ကြောင့်ဒါဒုတိယအကြော်ကိုတော့အိမ်ခွင်းမှာအားဆိုင်ကြရဖို့ရှိတယ်ဒီပွဲက Borussia Dortmund ပြောလို့မရ Borussia Dortmund ကအသင်းလိုက်အားပူဆန်းတယ်ကျွန်တော်ဥပမာဗျာ Borussia Pochettino မကြိုက်လို့အငားချထားတဲ့ Elan Mason တို့ Sancho ဒီ Eric Ten Hag မကြိုက်လို့အငားချထားတဲ့ဒီ Jadon Sancho ကြည့်လို့ရှင်တကယ် quality ပဲ
သူတို့ကစိတ်သစ်လူတင်တဲ့အကောင်းဆုံးပုံစံကစားနေတယ်။ဒေါ်မန်ထိုက်တန်နဲ့ဆိုတဲ့သူတို့ရဲ့အိမ်ကွင်းအားပေါ့လေ။ဒါပြီးခဲ့တဲ့အဆင့်ကအင်တာဗီလန်ကိုကျော်ဖြတ်တယ်။ဒါ sorry အက်တလက်ကိုမက်ထရစ်ကိုကျော်ဖြတ်တယ်။သူတို့အိမ်ကွင်းအားတော်တော်လေးကောင်းတယ်။ဒါတော်တော်လေးကောင်းတယ်။နောက်ပထမပိုင်းတော့ကဆိုရင်ဒီဆာဗစ်စာအပိုင်းတစ်လုံးရသေးတယ်။အဲ့တစ်လုံးလေးကျန်လူကြီးဒူနာရုမကောင်းသွားတာလည်းပါတယ်ဘွဲကတော့ဒါမျှတတဲ့ဘွဲဖြစ်ပြီးတော့ဒါနီကလက်စ်ဖိုခတ်ရဲ့ပထမပိုင်းတစ်လုံးနဲ့တော့ကိုကပဲဒေါ်မန်ကိုနိုင်ဘွဲရရှိခဲ့ပြီးတော့ Paris မှာဒုတိယအကြော့ခံရတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်